မြန်မာနိုင်ငံမှာငွေကြေးဖောင်းပွမှုထိန်းချုပ်ရေးနဲ့နိုင်ငံသားငွေထိန်းချုပ်ရေးဘဟုပိုင်းရဲ့ဆောင်ရွက်ချက်တွေကြောင့်ပြည်ပမှာအလုသွားလုပ်တဲ့ရွှေပြောင်းအလုသမားတွေထိခိုက်နစ်နာခဲ့ရပြီးကန့်သတ်ချက်တွေဟာရွေရွေချက်တိုင်းခီးမရောက်ခဲ့တဲ့အကြောင်းစီးပွားရေးပညာရှင်ဒေါက်တာစောဦးက BOA ကိုပြောကြားပါတယ်။တတိလင်္ကာနိုင်ငံလိုအဖက်ဖက်ကပြိုကွဲသွားတဲ့အခြေအနေမျိုးကိုမရောက်အောင်ဝိုင်းဝန်းထိန်းသိမ်းရေးဘယ်ပေါင်းစုံကစဉ်းစားကြဖို့လိုနေပြီလို့လဲမြန်မာနိုင်ငံအခြေအနေနဲ့နှိုင်းယှဉ်ပြီးပြောဆိုတာပါ။ Center for Economic and Social DevelopmentCSD အမှုဆောင်ဒါရိုက်တာဒေါက်တာစောဦးကိုဦးသိန်းထိုက်ဦးဗန်ကောက်မြို့မှာတွေ့ဆုံမေးမြန်းထားပါတယ်ဒီနေ့တော့ဒုတိယပိုင်းကိုဆက်ပြီးရှုစားနိုင်ပါပြီခင်ဗျာဒီငွေလဲလုံးကွာဟာချက်ကိုမထိမ့်မင်းနဲ့အတင်းအကျပ်ထိန်းချုပ်နေရဆိုပြီးတော့ဝေဖန်တာမျိုးတွေလည်းရှိတော့လက်ရှိဘိုးမန်ဘိုးပန်ကုသွားနေတဲ့လမ်းကြောင်းကအဲကြာကြာဆက်ပြီးတော့ထိန်းနိုင်မလားဆိုဆွေးမှုမျိုးရှိပါတယ်စေတနာကတော့ခုနပြောတဲ့ဒီနိုင်ငံသားငွေဝင်ရရှိမှုဒီနည်းလာတဲ့အတွက်ကြောင့်မလို့ကိုယ်တည်းကထွက်မသွားအောင်เนาะဒီငွေလွှဲနှုန်းနဲ့ကန့်သတ်လိုက်တယ်လို့ဟိုပြောလို့ရပါမယ်လေတကယ်သွားထိခိုက်တာကကျွန်တော်တို့ဒီနိုင်ငံသားငွေသုံးဆွဲနေတဲ့ဒီသွင်းကုန်ထုတ်လုပ်တဲ့ဘိုင်းမှာသွားမထိပဲနဲ့နိုင်ငံသားငွေကိုရှာပေးနေတဲ့เนาะကျွန်တော်တို့ရဲ့ပို့ကုန်လုပ်ငန်းရှင်တွေအများစုကိုသွားထိတယ်အဲ့တော့လေယာကန်နာပို့ကုန်လုပ်ငန်းတွေအများကြီးသွားထိတယ်ဒါပေမဲ့အထည်ချုပ်လုပ်ငန်းကပုံကုန်လုပ်ငန်းတွေကိုသွားထိတယ်เนาะပြီးရင်ကျွန်တော်တို့ဒီတချို့တရားဝင်လမ်းကြောင်းတွေပို့ပေးနေတယ်ငွေပို့လုပ်ငန်းတွေကလည်းလုံးမရဖြစ်သွားတယ်เนาะဥပမာအဖြစ်အရင်တော့ဆိုရင်ကျွန်တော်တို့ True Money လို့ပါလို့ဆိုရင်ပို့လို့ရတယ်ဒါပေမဲ့အခု1850နဲ့ကြာတော့ဘယ်သူမှမပို့တော့เนาะအဲ့လိုတွေဖြစ်သွားတော့အဲ့ဘက်ကရှင်းပြောရင်တကယ်ဟိုပါပေါ့เนาะဈေးအတွက်နဲ့အတော်ကြီးလေးသွားတယ်ပေါ့เนาะအဲ့တော့ဟိုအဲ့ဒါနေထပ်ပြီးတော့အဲ့ဒါရဲ့နောက်ဆက်တွဲမှာဒီဘိုးဘံကနေဆက်တိုက်လုတ်တဲ့ဒီလုပ်ငန်းစဉ်တွေရလေပို့ပြီးတော့ဟိုလမ်းကြောင်းကပို့လွဲတဲ့ဘက်ကိုဟိုကောက်ကောက်ပေါအောင်လိုက်မိတယ်လို့ဖြစ်သွားတယ်เนาะအဲ့တော့ဘာထပ်လုတ်လဲဆိုကျွန်တော်တို့ကဒီဟိုဟာတွေပေါ့เนาะတွင်းကုန်လိုင်စင်တွေနဲ့ကန့်တတ်လိုက်တယ်ပို့ကုန်တွင်းကုန်တွေမကောက်ပို့ကုန်တွေကိုပါလိုင်စင်နဲ့ကန့်တတ်တယ်ဟာဖြစ်လာအဲ့တော့တွင်းကုန်တွေကလည်းဟိုဈေးကြီးုံတွေမကောက်ဘူးပစ္စည်းရပါရှားလာပို့ကုန်ကလည်းပို့မရဖြစ်လာတယ်ပို့ကုန်လုံးတဲ့လူတွေကလည်းမပို့ကျင်တော့ဘူးဖြစ်လာတယ်ငွေကြေးဖောင်းပွမှုနဲ့ပတ်သက်လို့ဘိုးဘန်ရဲ့ဂိုင်းတွေပုံတွေကရောထိရောက်တယ်လို့မြင်ပါသလားခင်ဗျတကယ်ဆိုရင်တော့ inflation ကြီးကျယ်ဖြစ်ရင်ကျွန်တော်တို့ဘေးပတ်ဝန်းကျင်အိမ်ကြီးညာနိုင်ငံတွေကဘိုးဘန်တွေကဘာလို့ရလဲဆိုတော့အတိုးနှုန်းကိုမြင့်ရဒါပေမဲ့ဘုံမကြီးမှာတော့အတိုးနှုန်းကိုမမြင့်ကျင်တာကဘန်တွေကလည်းအော်နေတယ်အတိုးနှုန်းမမြင့်မှန်းနဲ့မမြင့်မှန်းနဲ့မြင့်ရင်ကျွန်တော်တို့ကနော်ဟိုကျွန်တော်တို့ပြန်ဆက်နေတဲ့သူတွေကအခုကဘန်နေမှာလဲဒီတက်တန်းလွန်ပြီးတော့ဘာမှဟိုရှင်းပြောရင်ဘန်နေကိုဒုက္ခပေးနေတဲ့ NPL ရဲ့ပြဿနာကလည်းအကြီးပဲဖြစ် NPL ဆိုတော့က non performing loan စီပေါ့ဗျာဟုတ်ကဲ့အဲ့တော့အများသောအားဖြင့်ကျွန်တော်တို့ရဲ့လုပ်ငန်းရှင်ကြီးတွေကနေပြီးတော့ဘန်နေကနေချီးထားပြီးတော့ပြန်ဆက်နိုင်တဲ့ဟာအဲ့တော့တုံးတုံးတဲ့ဒီလူတွေကလည်းပို့ပြီးပြန်ဆက်ဖို့ကဝေးလေလေပေါ့ဗျာဝေးလေလေဆိုတော့ဘန်နေကလည်းသူတို့ရဲ့NBA ပြဿနာကြီးကအကြီးဖြစ်နေတဲ့အတကြောင့်မလို့တိုးနှုံးမမြင့်ကျင်ဘူးမမြင့်ကျင်တော့တိုးနှုံးသူကနှိမ့်ထားတယ်အဲ့တော့ကျွန်တော်တနေ့ကပညာရှင်တွေနဲ့ဆွေးနွေးတဲ့အခါမှာကျွန်တော်ပြောခဲ့တာကဆွေးနွေးတာကအထူးသဖြင့်ထိုင်းပညာရှင်တွေကလည်းကျွန်တော်ကိုထောက်ပြခဲ့တာကဒီကိစ္စကသူတို့69မှာငွေကြီးကြီးရဖြစ်တော့ဒါမျိုးကိုပဲကင်စီမံခံခွဲဖို့လုပ်ခဲ့တယ်ဒါပေမဲ့သူတို့အမှားကြီးမှားခဲ့တယ်အဲ့ဒါပါလဲဆိုတော့ဘောဂဗေဒရဲ့တကယ်အခြေခံသဘောတရားဖြစ်တယ်ကျွန်တော်တို့ခေါ်တော့ဒီ impossible trinity လို့ခေါ်တယ်အဲ့ဒါပါလဲဆိုတော့ဒီ3ဟိုဟာတဲ့ဒီလုပ်ငန်းစဉ်3ရပ်ကတဲ့ဒီပြိုင်နဲ့အဲထဲမှာ3ခုစုံအောင်မြင်အောင်လုပ်ဖို့ဆိုတာမဖြစ်နိုင်ဘူးတဲ့သူသဖြင့်ဟိုအဲ့ထဲမှာအကြီးမားဆုံးလုပ်ငန်းစဉ်ကဒီငွေလွှဲနှုန်းကိုနှုံးတည်သတ်မှတ်တဲ့ကိစ္စပြီးရင်ဟိုဟာကိုလည်းဒီပြင်ပငွေစည်းစည်းမှုကိုလည်းဖွင့်ထားတဲ့ကိစ္စပြီးရင်အတိုးနှုန်းကိုလည်းအတိုးနှုန်းနည်းနည်းနဲ့ပဲသတ်မှတ်ထားတဲ့ကိစ္စဟာတဲ့သုံးခုစုံကိုတပြိုင်တည်းလုပ်ဖို့ဆိုတာမဖြစ်နိုင်ဘူးတဲ့။များသောအားဖြင့်ဘိုဟိုဘန်တွေကလည်းဒီသုံးခုစုံကိုလုပ်ချင်တယ်။ဘာကြောင့်လဲဆိုတော့တိုင်းပြည်စီးပွားရေးကိုကောင်းအောင်စီးပွား growth ကိုမထိခိုက်အောင်သူတို့ကလုပ်ချင်တယ်။အဲအဲ့အတွက်ကြောင့်အဲ့လိုမျိုးသူတို့လုပ်တော့များသောအားဖြင့်ဘိုဟိုဘန်တွေကသူတို့ရဲ့ပိုင်ဆိုင်တဲ့တိုင်းပြည်ရဲ့အရန်ငွေကိုသုံးပြီးတော့ဒီသုံးခုစုံကိုရအောင်လုပ်တယ်။နော်။ဒါတိုင်းမဲ့ထိုင်းမှာမရခဲ့ဘူး။အဲ့ကျွန်တော်တို့ရှိမှလည်းဒါဟာရပါမလားဆိုတဲ့ဟာကိုတို့စိုးရိမ်နေပေါ့ဗျာကျွန်တော်ကလည်းအကိစ္စစိုးရိမ်ပါတယ်ပြည်ပကနေဝင်လာတဲ့ဒီလဆောင်ငွေတွေပေါ်မှာထိ ंछ ုပ်ပြီးတော့ဒ
ဒါကိုအစည်းအဝေးဖောက်ပြမယ်ဆိုလို့ရှိရင်အရေးယူမယ်ဆိုပြီးသတိပေးတာမျိုးတွေလည်းကျွန်တော်တွေ့ပါတယ်ဒီလိုအရေးယူတယ်ဖန်ဆီးတယ်ဆိုတဲ့သတင်းမျိုးတွေလည်းကြားပါတယ်ဒါနဲ့ပတ်သက်လို့ရောဘယ်လိုမြင်ပါသလဲခင်ဗျထိ ंछ ုပ်တဲ့ကိစ္စကကျွန်တော်တို့ကအောက်ချိန်မှာကြတော့ဘာဖြစ်သွားသလဲဆိုတော့ဒီမြောင်းဝီရီတို့မဲဆောက်တို့မှာဒီစပေးဘတ်ယူပေါ့လုပ်ငန်းတွေကိုလုပ်ပေးနေတဲ့ဒီခွေးခြေစပွဲလေးနဲ့ထိုင်နေတဲ့အားတွေကအများအများဖန်ခံလိုက်ရတကယ်ဆိုရင်တော့သူတို့ကကျွန်တော်တို့တိုင်းပြည်တွေကိုဝင်လာမဲ့ဘတ်တွေကိုယူပေးနေတဲ့သူတွေเนาะကျွန်တော်တို့စီကအလုံးရင်းနဲ့ကြက်တွေကိုတည်သွားပြီးတော့အာလုံးမဲ့ဟိုလက်ကြီးသမားတွေမဟုတ်ဘူးเนาะအဲ့တော့ပြဿနာကအဝင်နေအားလုံးကိုကျွန်တော်တို့ကသွားပြီးတော့ပိတ်ဆို့နေတယ်လို့ဖြစ်เนาะအဲ့တော့အခုအရေးကြီးဆုံးအခက်အခဲကခုနပြောတဲ့ဘောဂဗေရာပညာရပိုင်းဆိုင်ရာကလည်းအခုတွားနေတဲ့လမ်းကြောင်းတွေကဟိုပါပေါ့နော်ဘောဂဗေရာသီအိုရီရဖြစ်နိုင်ခြင်းမရှိဘူးဆိုတဲ့ဟာကကျွန်တော်တို့မှာပညာရှင်တွေကလည်းသီအိုရီနဲ့တွက်ပြပြီးပြီဥပမာအဖြစ်ဒါကိုလိုက်လုတဲ့နိုင်ငံတွေတော်တော်များများပေါ့ထိုင်းနိုင်ငံတို့လိုအခုမတော်တလောအမှာဖြစ်သွားတဲ့သီရိလင်္ကာတို့မှာလည်းလုံးမရဘူးဆိုတာလည်းတက်သေးပြပြပြီးเนาะအဲ့တော့ကိုကျွန်တော်တို့ကလည်းလုံးမရတာဖြစ်နေတယ်အဲ့တော့ဒါကိုဘယ်လိုဖြေလျှော့မလဲဆိုတဲ့အပိုင်းအတစ်ပိုင်းဒါပေမဲ့အောက်ခြေမှာတကယ်လက်တွေ့လို့လို့ရတဲ့ဟာကဖမ်းနေစီးတဲ့ဟာကအလွယ်ဆုံးနည်းလို့ဖြစ်တော့အဲ့အလွယ်ဆုံးနည်းကိုလည်းလုံးမိတဲ့ဟာကသွားထိတာကခုနပြောတဲ့ပို့ကုန်လုပ်ငန်းရှင်တွေဒုက္ခရောက်ဒီဘက်မှာ license တွေနဲ့ကြမ်းမတ်လိုက်တဲ့အခါဒုတိယကကျွန်တော်တို့ခုနငွေလွှဲလုပ်ငန်းမှာလေအသေးစားလေးတွေဆိုတာကကျွန်တော်တို့ရဲ့တကယ်အလုပ်သမားတွေသူတို့ရဲ့ချွေးနှဲစာကိုလုတ်ပေးနေတဲ့ဝန်ဆောင်မှုပေးနေတဲ့အကျိုးဆောင်တွေကအဖမ်းခံပြီးတော့တကယ်အခုငွေလွှဲလုပ်ငန်းမှာငွေလွှဲနှုံးနေကမောက်ကမဖြစ်အောင်ကင်ပြီးကစားနိုင်တဲ့လက်ကြီးသမားတွေကြတော့ကျွန်တော်တို့သိတော်မသိเนาะအဲ့တော့ဖမ်းနေစီးရဆိုတဲ့ကိစ္စကမဆိုင်တဲ့လူတွေဟိုဘောကျွန်တော်တို့ခေါ်ရ small fish ဖမ်းမိနေတယ်လို့ဖြစ်နော်ဒါပေမဲ့ပိုဆိုးတာအဲ small fish တွေကကျွန်တော်တို့အတွက်အရေးကြီးကြီးဝန်ဆောင်မှုပေးရမယ်အလုပ်သမားတွေအတွက်ကိုအစိုးရကိုစားဝန်ဆောင်မှုပေးနေတဲ့လူတွေဖြစ်နော်အဲ့တော့ကျွန်တော်တို့အလွဲကပို့ပြီးတော့ထပ်ဆင်ပြီးတော့လွဲတယ်လို့ဖြစ်တယ်အဲ့အတွက်ကြောင့်မလို့အခုလောလောဆယ်ကျွန်တော်ကြုံတွေ့နေရတဲ့ခက်ခဲတွေကပို့ပြီးတော့အာကြီးမားလာနိုင်တယ်ဆိုတဲ့ဟာကိုကျွန်တော်တို့ကဒီစီးပွားရေးနဲ့ပတ်သက်ပြီးတော့အခွင့်အလမ်းကောင်းတွေကိုကျွန်တော်စဉ်းစားတဲ့အခါမှာလက်ရှိဖြစ်နေတဲ့မြန်မာနိုင်ငံတဝန်းကအကြမ်းဖက်မှုလက်နက်ကင်ပြည်ပကကိစ္စတွေကိုလည်းကျွန်တော်တို့ထည့်ပြီးတော့စဉ်းစားရမယ်လို့ကျွန်တော်ထင်ပါတယ်အထူးသဖြင့်ဒီစစ်ပြေးဒုက္ခတွေညလာတာအလုံးလုံးနိုင်တဲ့လုပ်ငန်းတွေရပ်တန့်တာနောက်ပြီးတော့လုံခြုံရေးအကြောင်းပြချက်နဲ့လမ်းတွေပိတ်ထားတာတဲ့ကုန်ပစ္စည်းတွေယူပို့ဆောင်ရေးတွေပိတ်နေတယ်ဒီအခြေအနေတွေကိုရောဒီပြည်ပကတွေကမြန်မာနိုင်ငံအခြေအနေကိုဟိုတီးလင်္ကာနဲ့မတူပေမဲ့ပို့ပြီးတော့ဒုက္ခရောက်အောင်တွန်းပို့နေတဲ့အနေအထားမဖြစ်နိုင်ဘူးလားဖြစ်တာပေါ့ဒါကြောင့်မလို့ကျွန်တော်ပြောနေတာကဒီကျွန်တော်တို့အရေးကိုကုပေးရှင်တဲ့နိုင်ငံတကာအဖွဲ့အစည်းတွေကရောနော်နိုင်ငံတကာကလည်းဒီအချိန်မှာနော်စီးပွားပြစ်ဒဏ်ခတ်သတ်မှတ်ဖို့အတင်းကိုတောင်းဆိုနေတာရှိနော်အဲ့တော့တို့ကတော့ဒီမိုကရေစီအရေးဆိုပြီးတော့ရွေချက်နဲ့လုပ်တယ်ဆိုပေမဲ့လည်းလက်တွေ့မှာသွားထိမှာကဒီအလုသမားတွေဖြစ်နော်အလုသမားတွေကိုထိမဲ့ကဏ္ဍကိုကြည့်ပြန်တော့လေဒီအထယ်ချုပ်ကဏ္ဍဆိုတာကကျွန်တော်တို့ရဲ့ဒီအုပ်ချုပ်ရေးရန်နေရာကိုအခွန်အနေနဲ့ပေးနေတာကမရှိသလောက်ပဲများသောအားဖြင့်အထယ်ချုပ်ကနေရတဲ့ငွေမှန်သမျှဟာဟိုဟာနဲ့ဒီလုပ်ငန်းရှင်နဲ့အလုသမားတွေကပဲခွဲယူကြတာအစိုးရကရတဲ့အခွန်ဆိုတာကကျွန်တော်တို့ရဲ့ဒီ CMB လုပ်ငန်းဖြစ်တဲ့တို့ကြောင့်ခွန်ခါအစိုးရမရဘူးအဲ့တော့ဒါဟာဒီဂူလက်ရှိအုပ်ချုပ်ရေးရန်နေရာကိုထောက်မပေးနေတဲ့ကဏ္ဍကြီးဖြစ်တဲ့အတွက်ကြောင့်မလို့စီးပွားဖြစ်တက်ပြစ်ဒဏ်ခတ်သတ်မှတ်သင့်တယ်ဆိုပြီးတောင်းဆိုနေတဲ့သူတွေကလည်းပြန်ပြီးတော့စဉ်းစားဖို့လိုတယ်ဒါသူတို့ကစေတနာနဲ့ဒီမိုကရေစီရေးကိုကူညီတယ်ဆိုပေမဲ့လည်းတကယ်လက်တွေ့အကျိုးဆက်ကခံရမှာကကျွန်တော်တို့ဒီဟိုဟာတွေဖြစ်နေတယ်နော်အထယ်ချုပ်လူသမားတွေဖြစ်နေအဲ့တော့အထယ်ချုပ်လူသမားတွေကိုအခါအဝယ်ပေးရင်းနဲ့သူတို့ရဲ့လူမှုဘဝအောင်မြင်အောင်လုပ်ရေးဟာကျွန်တော်တို့ဒီချိန်မှာအမှန်တန်အရေးကြီးနေတယ်နော်ဟုတ်ကဲ့ခုခုနမိဂုံဝယ်ပြန်ဆက်မိရင်ကျွန်တော်ဒီလက်နက်ကင်ပရိပကကြောင့်ဖြစ်လာတဲ့ဒီလမ်းပိတ်ဆို့မှုနောက်ပြီးတော့ဒီကျွန်တော်တို့အခုဆိုလို့ရှိရင်တော့နေရာဒေသတော်တော်များများရဲ့လုံခြုံမှုပေါ့နော်ဟုတ်တယ်လုံခြုံမှုဒါတွေကလည်းထိခိုက်နေတဲ့အနေအထားတွေရှိပါတယ်
အဲ့တော့ဒီအခြေအနေတွေကြောင့်ရောမြန်မာနိုင်ငံရဲ့စီးပွားရေးကဟိုကိုမျောလင့်မထားပြီမဲ့ဟိုအခြေအနေပို့ပြီးတော့စိုးဝါးသွားတာမျိုးမဖြစ်နိုင်ဘူးလားခင်ဗျအဲ့ဒါကတော့ဟိုပါပေါ့နော်ဒီကျွန်တော်ကတော့ဒါပဏိပခကိစ္စတွေကိုဟိုသုံးသတ်တဲ့လူမဟုတ်တဲ့တွေ့ကြောင်းမလို့ကျွန်တော်အတွက်ကတော့ဒီဟာကဟိုဟိုပါပေါ့နော်သုံးသတ်ပြဖို့ကျွန်တော်အခက်ခဲရှိတယ်တို့တော့လည်းပဲကျွန်တော်စီးပွားရေးရှုထောင့်အောင်ကြည့်မယ်ဆိုရင်တော့တနည်းကကျွန်တော်ရည်ညွှန်းခဲ့တဲ့စီးပွားရေးညွှန်ကိန်းတွေပေါ့နော်ဥပမာပြင်ကမ္ဘာပံကကျွန်တော်တို့2020 20ဟိုပေါ့21မှာ18ရာခိုင်နှုန်းအထိကျသွားတယ်ဆိုတာကနေအခု2022မှာ300ရာခိုင်နှုန်းအထိပြန်တက်မယ်ဆိုတဲ့ကိစ္စဟာကျွန်တော်တို့ရဲ့ဒီစီးပွားရေးနဲ့ဘောဂဗေဒပညာရပ်ကနေရှုထောင့်အောင်ကြည့်မယ်ဆိုရင်ဒါအမတန်ကြီးမားတဲ့ပြန်လေဟိုပါပေါ့နလန်ထလာတဲ့ဟာပေါ့ recovery ပေါ့ဗျာเนาะဒါကြောင့်27ရာခိုင်နှုန်းပြန်ပြီးတော့ကျွန်တော်တို့ကတက်ရတာเนาะအဲ့တော့ဒါဟာအမတန်ကြီးမားတဲ့နလန်ထမှုပေါ့เนาะအာခေါင်းပြန်ပြီးစီးပွားရေးဥမော့လာတဲ့အနေထားပေါ့ဒါဟာကျွန်တော်ဟိုတနေ့ကလည်းသေချာရှင်းပြသလိုပဲဟိုနိုင်ငံရေးဒီကြောင့်ဖြစ်နေတာမဟုတ်เนาะအဲ့တော့ဟိုနိုင်ငံရေးမှာလည်း benefit ကဟိုဆွဲအားတုံးအားကြောင့်ဖြစ်လာတဲ့စီးပွားရေးအရေးမဟုတ်ဘဲနဲ့တကယ်ကျွန်တော်တို့နိုင်ငံထဲမှာကြံ့ကြံ့ခံပြီးတော့ဆောင်ရွက်ပေးတဲ့လေသမားတွေအလုပ်သမားတွေနဲ့ရွှေပြောင်းအလုပ်သမားတွေရဲ့ဆောင်ရွက်မှုကြောင့်ဖြစ်လာတဲ့အာစီးပွားရေးဥမော့လာတယ်လို့ပြောလို့ရတယ်เนาะအဲ့တော့အဲ့ဒီအနေအထားတွေကြည့်မယ်ဆိုရင်အခုဟိုပါဘောပဏိပက်ကဖြစ်နေတဲ့အနေအထားတွေနဲ့ရှင်းကြည့်လိုက်မယ်ဆိုရင်အချိန်ကာလကအတူတူလိုပဲဖြစ်တော့ပဏိပက်ကဖြစ်တဲ့လူတွေဒါကိုဘယ်လိုပြောသလဲပေါ့ကျွန်တော်ဟိုဘယ်လိုပြောမလဲသူတို့ ਨੇ စီကဆွေးနွေးမှုတွေကျွန်တော်ပြန်ဟိုသုံးသပ်ချင်တယ်ကျွန်တော်စီးပွားရေးရှုထောင့်အကြည့်မယ်ဆိုရင်တော့ဟို2022ကပြန်ပြီးတက်မယ်ဆိုတဲ့ဟာဖြစ်နေတယ်เนาะနောက်တစ်ခုကလည်းကျွန်တော်တို့အာလွှဲပို့ငွေရဲ့အခန်းကဏ္ဍကလည်းဒီချိန်မှာအရန်အရေးကြီးတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့နိုင်ငံထဲမှာအများစုရွှေပြောင်းလို့သမားတွေအများစုလာကြတာခြေလက်နေတကယ်ဆင်းရဲနွမ်းပါတဲ့မိသားစုတွေကနေလာကြတာမတန်မဟိုဘာမှเนาะဒီနိုင်ငံအတွင်းမှာလောကန်ရှားပါတာနေပြည်ပကိုเนาะအခုဆိုရင်ကျွန်တော်တရားဝင်လာနိုင်တဲ့ဥယျာဉ်အရန်နေနေတယ်ထိုင်းဘက်ကလည်းအများကြီးဟိုကြံ့ကြံ့မှုတွေဖြစ်နေတယ်အဲ့တော့တရားမဝင်ခိုးဝင်ပြီးစွန့်စွန့်စားလာပြီးလောက်ကြเนาะအဲ့ဒီလောက်တဲ့ဥယျာဉ်ကလည်းအရန်များလာအဲ့အတွက်ကြောင့်မလို့ဒီလူတွေကလည်းပြန်ပြီးတော့ပို့နေတယ်ဆိုတဲ့ဟာရှိတယ်နော်အဲ့တော့ကျွန်တော်တို့ကဒါပေမဲ့ဒါကြောင့်မလို့ဒီလူတွေပို့နေတဲ့ဟာလဲများလာတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကျေးလက်နေပြည်သူတွေကြားမှာလဲစီးပွားရေးအရထွက်ပေါက်တစ်ခုရှိနေတယ်ကျွန်တော်တို့ခေါ်တော့ social safety net တစ်ခုရှိနေတယ်ဆိုတဲ့ဟာလဲအသေးချာပဲနော်အဲ့ဒီအနေအထားတွေမှာပဏိပက္ခကဘယ်လိုဖြစ်နိုင်တယ်လဲဆိုတော့ကျွန်တော်အဲ့ဒီဟာကိုမသုံးသပ်နိုင်ဘူးပေါ့နော်ဒီအကြက်တဲတွေကြားမှာအခွင့်အလမ်းကောင်းနေဒီလေပေါ်လာတတ်တယ်ဆိုပြီးတော့တချို့စီးပွားရေးပညာရှင်တွေကသုံးသပ်ပါလေအဲ့တော့အခွင့်အလမ်းကောင်းနေပေါ်လာဖို့အတွက်မြန်မာနိုင်ငံရဲ့အခြေအနေဟာဘာဘာဒီအရေးပေါ်အနေနဲ့ဘာဒီဖြည့်ရှင်းဖို့လိုလဲဆိုတာကိုအဓိကတော့ကျွန်တော်တို့ဟာသီရိလင်္ကာနဲ့ပဲမိထားရဆိုသီရိလင်္ကာနဲ့ပဲပြန်ပြီးတော့ဖြည့်ရတာပေါ့နော်ဖြည့်ခြင်းနဲ့ပေါ့သီရိလင်္ကာလိုမျိုးလုံးဝပျို့လဲသွားပြီးတော့မှပြန်ပြီးတော့တည်ဆောက်ရမယ်ဆိုရင်အဲ့စီးပွားရေးဟာနောက်ထပ်5နှစ်10နှစ်ပြန်ပြီးတော့အချိန်ကြာကြီးအများကြီးယူရတယ်เนาะ။ဘာကြောင့်လဲဆိုတော့စီးပွားရေးကပြည့်ယုံနေမကဘူးနိုင်ငံရေးကပါပြတ်သွားတယ်เนาะ။ပြီးရင်အုပ်ချုပ်ရေးပို့ပြီးတော့ရေးကြီးအုပ်ချုပ်ရေးရန်ရေးကပါပြတ်သွားတယ်။အဲ့တော့သီရိလင်္ကာမှာဖြစ်တဲ့ဟာမှာဆိုရင်အဓိကအချိုးဆက်တွေဘယ်သူတွေကခံရလဲဆိုတော့ကျွန်တော်တို့ရဲ့နောင်လာနောက်သားမျိုးဆက်တွေကခံရတာ။ဥပမာဖြင့်ဟိုပတ်စံမရှိလို့ကျွန်တော်တို့ကဈေးခံပစ္စည်းတွေကိုရော့သုံးမယ်ဆိုတဲ့ဟာကအဆင်မဟုတ်တော့ဘူး။ပြင်းကြောင်းတွေအားလုံးရလိုက်ရတဲ့အဆင်ဖြစ်သွားတယ်။ဆေးရုံတွေအားလုံးဆေးမကုနိုင်တဲ့အဆင်ဖြစ်သွားတယ်เนาะအဲ့တော့အဲ့အနေထားကနေပြန်ပြီးတော့လုပ်ဖို့ဆိုတာကပညာရေးမှာဆောင်ရွက်နေတဲ့လူတိုင်းသိတယ်။ကျွန်တော်တို့ပညာရေးမှာကိုဗစ်ကာလတုန်းကတနှစ်နှားလိုက်တဲ့အခါကျအတန်းတွေထပ်ကုန်တာ။အဲ့ဒီပုံမှာဖြည့်ရှင်းရတဲ့အနေထားတွေမိဘတွေအားလုံးကဒါတကယ့်ကိုဟိုပြီးတော့အရန်စိုးသွားတာကျွန်တော်တို့ရဲ့ဒီလူမှုဟိုဟာပေါ့ social capital ကြီးတစ်ခုလုံးကကျွန်တော်တို့ကပျက်စီးသွားတဲ့အနေအထားမျိုးဖြစ်တယ်အဲ့တော့ကျွန်တော်ကတော့ဒီလိုဖြစ်ပြီးတော့မှပြန်ပြီးတည်ဆောက်ရမယ်ဆိုရင်
ဘယ်ဆိုမှမဆိုเนาะအာဘယ်ဘက်ကမဆိုဘသူပဲလာဒီအခြေအနေကြီးကတော့မတန်မကောင်းစရာကအတော်ကြီးအားနည်းတယ်။ဒီမှာတခြားပြောကားတွေလည်းဝင်လာပြီဆိုရင်ကျွန်တော်တို့ကပို့ပြီးလောကကင်ရတာတွေခက်ခဲသွားမဲ့အနေအထားမျိုးကိုမဖန်တီးပဲနဲ့အခုလက်ရှိကြုံနေရတဲ့အခက်ခဲပုံမှာပဲအခြေခံပြီးတော့เนาะကျွန်တော်တို့မြန်မာနိုင်ငံထဲကတာဝန်ရှိသူတွေအားလုံးမြန်မာရေးကိုဆောင်ရွက်နေတဲ့အာသူတွေအားလုံးပြီးရင်ကျွန်တော်တို့မြန်မာနိုင်ငံကိုကူညီပေးနေကြတဲ့နိုင်ငံတကာအစိုးရနဲ့အဖွဲ့အစည်းတွေအားလုံးကဝိုင်းဝန်းပူးပေါင်းဆောင်ရွက်မယ်ဆိုရင်ဖြေအများကြီးရနိုင်တယ်။သူတို့ဘက်ကလည်းဒါကိုဝိုင်းဝန်းစဉ်းစားပေးကြပါလို့လည်းကျွန်တော်အနေနဲ့တိုက်တွန်းချင်ပါတယ်။ဟုတ်ကျေးဇူးတင်ပါတယ်။ကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။